ဒီကတော့အများကြီးမြို့သူအမြဲတမ်းမြို့သူနဲ့ဘယ်လိုပြောမလဲပေါင်းပြီးတော့စုပေါင်းပြီးအများအလူကတော့လုံနေချပါတော့နော်ဒါဆိုလို့ရှိရင်လည်းဒါဒီနှစ်မှာလုတ်ဖြစ်တယ်မှန်တရားဖြစ်သွားတာအရင်ကဆိုရင်တော့မြို့သူကမွေးနေ့မှာမဟုတ်ဘဲနဲ့ဟိုစောပြီးတော့လုတ်တယ်ဘာဆိုတော့မွေးနေ့ကြောက်လို့ရှိရင်မြို့သူအမြဲတမ်းခီးရောက်နေရပေါ့နော်အလုံးနဲ့နေရောက်နေရများတယ်ဒီနှစ်ကြတော့ကိုယ့်ရဲ့တကယ်မွ
ကျွန်တော်တို့ကလေးအယောက်2ရက်19ရက်ကိုပေါ့နော်ဒါနေ့လည်စာကျွေးမယ်ပြီးတော့လို့ရှိရင်ဒီမှာចောင်းဆောင်နေရပေါ့နော်ဆိုတော့ဒီចောင်းဝဲចောင်းဆောင်နေရခါကျွန်တော်တို့ကဟိုအကုန်လုံးကြတော့ကိုယ်ဒီမနိုင်ဘူးအဲ့တော့ကိုယ်တက်နိုင်တယ်လောက်ចောင်းဆောင်တယ်တွေဟိုဒါစုပေါင်းပြီးတော့အခုတို့ယူมาပါရှင်တကယ်တမ်းကျတော့မွေးနေ့ဆိုတာတော့လေ အမေတို့အတွက်ကြတော့တိတ်တော့မထူကြဘူးဘာဖြစ်လို့လဲဆိုတော့လူတိုင်းကမွေးတဲ့ရှိတာပဲလေဆိုတော့ဒီနေ့ကကိုယ့်ရဲ့မွေးနေ့နောက်နေ့ဆိုရင်ဘယ်သူကမွေးနေဆိုတာဒါတွေကတိတ်တဲ့ရက်တွေတွေကရက်တစ်ခုပဲတိတ်တော့မထူကြဘူးဒါပေမဲ့ဘာတစ်ခုဖြစ်သွားလဲဆိုတော့မွေးနေ့ဆိုတာလေးရှိနေတဲ့အတွက်ကြောင့်မလို့လူတွေကတွေးကြတယ်စုံကြတယ်အဲ့တော့ဝေးကွာနေသူတွေချင်းချင်းဘာပဲပြောပြောမိသားစုတွေချင်းချ
ခံရတဲ့နေ့လေးပေါ့အဲအဲ့လိုမျိုးကြီးတော့အဲ့လိုမျိုးတော့မရှိပါဘူးသူအဓိကတော့ဒီအကုန်လုံးနဲ့အတူတူဆွပြီးတော့မြန်သူမွေးနေ့ပွဲလေးကျင်းပခြင်းနဲ့အဓိကမွေးနေ့ပွဲရေမဟုတ်ပါဘူးဘာဖြစ်ဆိုတော့ဒါမွေးနေ့ပွဲကြီးကျင်းပရလောက်တဲ့ထိလည်းမြန်သူပြင်ဆင်ထားတာမဟုတ်ဘူးအဓိကတော့မြန်သူချစ်တဲ့သူတွေနဲ့မြန်သူရတဲ့လောအခါနဲ့သူတို့တွေကဒါရေဆက်ဆုံလို့ဒီဘက်မှာတွေးကြတာအဲ့ကြတော့နောက်ဘက်ကနေမှဆိုလို့ရှင်လည်းထပ်ပြီးရေဆက်ဆုံခြင်းနဲ့အဲ့တဲကြောင့်လို့စုပေါင်းပြီးတော့အားလုံးကုသိုလ်ယူကြတယ်တလက်ပါပဲရှင်ဟုတ်ဟမ်နောက်နှစ်ဆိုလို့ရှင်ထိတ်စီးပြောင်းတော့မယ်ပေါ့နော်အဲ့လိုပဲအဲ့လိုပဲတွေးမိပါဟုတ်ပါနောက်တာပါမြန်သူကမွေးနေ့တိုင်းကတော့ကိုယ်တော်အမတ်တရားဖြစ်တယ်အဲ့အတွက်ကြောင့်မလို့အဓိကတော့မွေးနေ့ရောက်လာရင်တော့ပြောတာတခုကကိုချစ်ရတဲ့သူတွေကလုံးနဲ့တွေ့ရမယ်အဲ့လိုစုပေါင်းပြီးအဲ့လိုတွေလုပ်ရမယ်အဲ့အဲ့လိုမျိုးပဲဟိုပြီးတော့နောက်တစ်ခုကဘာလဲဆိုရင်ဝင်းနေရောက်ပြီးဆိုရင်မြန်သူဝင်းနေလက်ဆောင်တွေပေးကြရဲအဲ့ဒီခါကျတော့ရှင်လေတန်မိုးကြီးတာဟိုတန်မိုးနှဲတာအဓိကမဟုတ်ဘူးဒါပေမဲ့ကို့ကိုချစ်ပြီးပေးတဲ့သူတွေကဘယ်သူကဘာလေးပေးရလဲဆိုတာလေရင်ခုန်ရလေတခါကျရှင်ပါကင်လေးဖွင့်လို့ရှင်ဘယ်သူကဘာပေးရလဲဘယ်သူကဘာလေးလဲဆိုပြီးတော့လေအဲ့ဒါကိုကြည့်ပြီးတော့ရင်ခုန်ရတဲ့ခံစားချက်ကိုတော့ကြိုက်တယ်အဲရတော့ရပြီပြီဟိုပြောရမယ်ဆိုလို့ရှိရင်မနေ့ညတော့ကလုံးဝတော့မန်လေးမှာလေမန်လေးမှာဟာမလာတော့ဘောနော်ဒီနေ့အလူဆိုလို့ရှိရင်လည်း तू မမီလို့တဲ့ तू မလာတော့ဘူးတဲ့ပြောထားအပြီးလဲပြောမနေ့ညကြတော့မှည12နာရီကြာမှမီးပြတ်သွားမီးပြတ်သွားပြီးတော့မှအပြောမှ तू ဖုန်းဆက်တယ်ဖုန်းဆက်တော့အော်ဘာလဲဘောနော်ဆိုဒီမှာလည်းမီးလည်းပြတ်နေရဲ့ဘာညက်ဆိုပြင်ထွက်ခဲ့ဆိုတော့အဲ့ကြောင့်ကိန်းကိုကလေးနဲ့ရောက်ချလာမီးပြတ်တယ်ဆိုတော့လည်း तू နှစ်မိနစ်လောက်တဲ့ EPC ကိုမီးပြတ်ဖို့ तू ဖုန်းဆက်ပြီးတော့ဘောနော်အကူညီတောင်းပြီးတော့မှအဲ့လုလိုက်တာဆိုတော့အရန်တော့ကွမီပြတ်ပြီးတော့မှဟိုမထင်တော့လေနော်သူ့ဘာသူမီကလည်းပြက်နေရပေါ့သူကလည်းဖုန်းဆက်တယ်ပေါ့ဒီမှာမီကပြက်နေရတယ်ကြားပြီးတော့ကြတော့မှမထင်တာပဲနဲ့အဲ့လိုမျိုး surprise လုပ်ပြတော့ကြောင်းမလို့လေအရန်ကျေးဇူးတင်ပါတယ်ဟိုပြောမယ်ဆိုလို့ရှင်လူတိုင်းလူတိုင်းကဟိုမျိုးသူတွေအရေးပါတဲ့သူတွေကြီးပဲပေါ့နော်သူလည်းအဲ့ဒီတွေကတယောက်ပေါ့ဘာဖြစ်လို့လဲဆိုတော့သူကတော့ဒါမျိုးသူနဲ့ဟိုသူများနဲ့မတူတဲ့ဟို relationship တစ်ခုဖြစ်နေတာဆိုတော့ကိုချေးရတဲ့သူလည်းဖြစ်နေတဲ့အခါကျတော့ဒါကတော့ဟိုတမျိုးပေါ့နော်သူလည်းအရေးပါတယ်လို့မြို့သူချစ်ပေးနေကြပြိတ္တတွေဆိုတာလေသူတို့ရဲ့အိုင်နေမြို့သူဆက်သွားနေရဆိုတာဒါပြိတ္တတွေကလည်းအရေးပါအဲ့လိုပဲမြို့သူမိဘဆိုတာလေမြို့သူမွေးပေးခဲ့တယ်ဆိုတော့သူတို့ကလည်းအရေးပါမြို့သူကိုမွေးစားထားတယ်မြို့သူရဲ့မွေးစားအဖေမေးဆိုတာလေအရေးပါလူတိုင်းကမြို့သူဘဝမှာတက္ကနာစီမှာအရေးပါရယ်ပေါ့နော်အကုန်လုံးကဟိုမြို့သူတို့အရေးပါတဲ့သူတွေပဲထူးခြားပြီးတော့မှဒီလိုကတော့ဘယ်လောက်ထိအရေးပါရယ်သူကဘယ်လောက်ထိအရေးပါဆိုတာမဟုတ်ဘူးအားလုံးသူကန္နာနဲ့တူနှိုင်းရှင်လို့မရအောင်မတူမြစ်တာတွေလည်းမတူချစ်ပုံတွေလည်းမတူပေါ့နော်မြို့သူကတော့အကုန်လုံးကမြို့သူတို့အရေးအကြီးဆုံးအရေးပါဆုံးမြို့သူချစ်ရတဲ့သူတွေပါပဲဘာအမှန်လေအဲ့ဘယ်လိုမျိုးတန်တကယ်တမ်းကျဒီဘောင်းနဲ့အရင်နှောက်တတ်တယ်ပေါ့နော်အဲ့ဒီတော့ကအမှန်တော့ကိုင်းနဲ့ခက်နေနောက်တနေ့ကြောက်လို့ရှိရင်တို့ဟိုဒီရှိုးရှောက်မဲ့ဟာမှာတို့ဘုတ်ထောင်မဲ့ဟာရှိရယ် pre wedding ပုံစံမျိုးရိုက်တယ်ဆိုတော့ဘုတ်ထောင်မှာဆိုတော့အဲ့ဒါကိုရိုက်ပေးတာအဲ့တော့အဲ့ဒါကပရီဝဲတင်ပေါ့နော်ရှောက်ပြီးတင်လိုက်တာဒါပေမဲ့ချစ်တဲ့သူတွေကစိတ်ပူတယ်ပျော်တယ်တိလားသူများတကောင်စားရနောက်ရတာလေဘယ်လိုလဲမသိဘူးပါအော်သူတို့ကစိတ်ပူတယ်တချို့ဆိုနှမျောတယ်ရချက်ပေါက်မှလာပြောတယ်တချို့ကျလည်းလာပြီးတော့ဂုံပြူပါရဘာညာနဲ့ပေါ့နော်ပြောတယ်ဆိုတော့ဩဘာပဲပြောငါ့ကိုတမူထားပြီးခုချိန်ဒီချစ်နေပေးကြတယ်ငါ့ကိုမြူစီချင်သေးဘူးဆိုတာသိရတဲ့အတွက်ကြောင့်မလို့ပြောပါတယ်အဲလိုမျိုးတော့မဟုတ်ဘူးမတွေးထားဘူးဘာဖြစ်လို့လဲဆိုတော့အခုချိန်မှဒီလူတယောက်နဲ့ပတ်သက်နေတယ်အခုချိန်ထိတော့အဆင်ပြေတယ်ဒါပေမဲ့မနေ့ပြန်ဆိုတော့ဘာမှမသိသေးဘူးဒီနေ့ဒီချိန်ထိအဆင်ပြေမယ်မနေ့ပြန်မှာတယောက်ယောက်ဖက်ကပေါ့နော်အကြောင်းကိစ္စတစ်ခုခုကြောင့်ဖြစ်သွားမယ်ဆိုရင်တော့မတွေ့တော့အဲ့တော့ရေဆက်ပါတဲ့ဒီနေ့ဖူးစာဆုံးတဲ့ဒီနေ့ကျရင်တော့မြို့သူတို့အစင်အစင်သင်းဖြစ်ကြတဲ့ဒီနေ့ပေါ့နော်နှစ်ဖက်
ဇလုံးအစင်းသေးဖြစ်တဲ့နေကြလို့ရှင်တော့ဒါကြားရမှာပေါ့နော်အခုလောလောဆယ်တော့အဲ့ဒီဟာဝေးပါသေးဟုတ်မြို့သူအခုလက်တော်လို့ဆိုရင်တော့မြို့သူတို့ဒီ series တွေရိုက်တာပြီးတော့ပြီပေါ့နော်နောက်ထပ် series အတွက်ကြတော့ casting ဝင်ထားလို့မရှိသေးဆိုတော့ result မသိသေးဆိုမြို့သူဘာရိုက်ရမလဲမသိသေးဘူးအပြင်က photo shooting လေးတွေတို့ဘာလို့ဟိုတခြားနည်းနည်း commercial လေးတွေရိုက်တာတော့အဲ့ဒါလေးပဲရိုက်ဖြစ်ပါတယ်ရှင်ဟုတ်ကဲ့မြို့သူအားပြီးပြီး chicken ပေးနေကြတဲ့ပရိသတ်တွေတူတယောက်စီတာမြို့သူအရန်ကျေးဇူးတင်ပါတယ်လို့မြို့သူပေါ့နော်အခုဆိုလို့ရှိရင်ထိုက်ရိုက်ထားတဲ့ကားလေးတွေလည်းရှိတယ်စူးစမ်းထားတဲ့လေးတွေလည်းရှိတယ်အဲ့ဒီကားလေးတွေချီပြီးတော့ဝေဖန်ပေးပါပြီးတော့မှလိုအပ်ချက်တွေပြောပြပြီးတော့မြို့သူအားပေးပါလို့ပြောချင်ပါတယ်ပရိသတ်များအားလုံးကျမ်းမာချမ်းသာကြပါစေလို့စတောင်းပေးပါတယ်ရှင်တဒါဟာ